အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာဆိုရင်တော့ Arithmetic Operators လို့သိများတဲ့သင်္ချာ operator တွေအကြောင်းကိုကျွန်တော်တို့ serial plus သင်္ချာ operator တွေအကြောင်းကိုရှင်းပြသွားမှာဖြစ်ပါတယ်ဒါဆိုရင် Arithmetic Operator တွေမှာပါတာကဘာတွေလဲဆိုတော့ကြတော့လူတိုင်းသိတဲ့အပေါင်းအနှုတ်အမြောက်အစားပါတဲ့အပြင်ကမှအကျွင်းရှာတဲ့ operator တွေလည်းပါသေးပါတယ်ဒါဆိုရင်အပေါင်းဆိုရင် plus နဲ့ကိုစားပြုတယ်အနှုတ်ဆိုရင် minus နဲ့ကိုစားပြုတယ်အမြောက်ဆိုရင် star လေးနဲ့ကိုစားပြုတယ်အစားဆိုရင် slash လေးနဲ့ကိုစားပြုတယ်ပြီးတော့ကြတော့အကျွင်းဆိုရင် modulus ဆိုရင် percentage တွေနဲ့ကိုစားပြုတယ်ဒါဆိုရင်အကျွင်းရှာခြင်းနဲ့ဆိုဥပမာဆိုပါစို့9ကိုနှစ်နဲ့စားလို့ရတဲ့အကျွင်းကိုရှာခြင်းနဲ့ဆိုရင်5ဒီ percentage ပေါ့ဒါဆိုရင်ဒီမှာဆိုရင်တော့ mod လို့ခေါ်တာပေါ့ဒါဆိုရင်5 modulus 2ဆိုပြီးတော့ကျွန်တော်က output ထွက်လိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့3ဆိုပြီး output ထွက်လာလိမ့်မယ်။ဒါဆိုရင်အပေါင်းအနှုတ်အမြောက်အစားအကျွင်းဆိုပြီးတော့ဒီ operator လေးတွေကိုအကြောင်းကျွန်တော်အရင်ပြောပြရစီပေါ့။ဒါဆိုရင်ကဲဆိုပါစို့number တစ်ခုရှိတယ်ပေါ့။ကဲဆိုပါစို့ integer number တစ်ခုရှိတယ်။ပြီးတော့ input တောင်းလိုက်မယ်။ num input တောင်းပြီးဆိုရင်num1 ပေါ့ num1ပြီးကြရင် cn ဆိုပြီးတော့မှ num2 ကို input တောင်းလိုက် number 1နဲ့ number 2ဒါဆိုရင် number 1ကလည်း integer အမျိုးအစား number 2ကလည်း integer အမျိုးအစားဒါဆိုရင် number 1နဲ့ number 2 input တောင်းပြီးရင်ဘာလို့မလဲဆိုတော့ပေါင်းမယ်ဆိုတော့ count cr ဆိုပြီးတော့မှပထမအချိန်ဘာထုတ်မလဲဆိုတော့ကျတော့ number 1 plus num2 เนาะပြီးကြရင်တစ်ချောင်းဆင်းမယ် endl အဲ့ဒါပြီးရင် number 1 minus number 2ပြီးရင်တစ်ချောင်းဆင်းမယ် endl အဲ့ဒါပြီးရင် num1 into num2 အဲ့ဒါပြီးရင်တစ်ချောင်းပြန်ဆင်းအဲ့ဒါပြီးရင် num1 အစား num2 အဲ့ဒါပြီးရင်အကျွင်းရှာမယ်ဆိုပါစို့အကျွင်းရှာမယ်ဆိုရင်တစ်ချောင်းပြန်ဆင်းပြီးရင် num1 modulus num2 ဒါဆိုရင် num1 modulus num2 num2 ဒါဆိုရင် num2 က num1 ကိုစားလို့ရတဲ့အကျွင်းကိုသူက output ထုတ်ပေးလိမ့်မယ်ဒါဆိုရင်ပထမဆုံးကဲဆိုပါစို့run လိုက်မယ် run မယ်ဆိုတော့ဘာဖြစ်နေရလဲcn num1 ဒီမှာနေဆိုတော့မောင်နေတယ်လုံးဝမလို့မရပါဘူး variable နာမည်တွေကဲပထမဆုံးရင် input သွင်းမယ်4ဆိုပါစို့ num1 က num2 က3ဆိုပါစို့ဒါဆိုရင်ပထမဆုံးပေါင်းမယ်4နဲ့3နဲ့ပေါင်းခွန် output ထွက်သွားတယ်4တွေက3ကိုတော့1 output ထွက်သွားတယ်ပြီးကြရင်စနစ်4 3 4စနစ် output ထွက်သွားတယ်ပြီးကြရင်4ကို3နဲ့စားလိုက်ရင်1ရတယ်စားလက်ကနော်ပြီးကြရင်4နဲ့4ကို3နဲ့စားလိုက်ရင်1ကျွင်းတယ်အကျွင်းကဒါဆိုရင်သူပြောတဲ့အတိုင်းပဲဒီ program လေးထွက်သွားတယ် arithmetic operator ရဲ့သဘောတဘာဝကိုပြောပြသွားပြီဆိုတော့ကြတော့ increment decrement အကြောင်းပြောကြရအောင် increment ဆိုတာဘာလဲဆိုတော့ increment ဆိုတာကတာမန်ရိုးရိုးပြောလိုက်မယ်ဆို increment ဆိုတာ plus plus decrement ဆိုတာ minus minus ဒါဆိုရင် plus plus နဲ့ minusကိုကောင်းသုံးတက်ဖို့လိုတယ်ပေါ့ကဲဆိုပါစို့เนาะ integer num ဆိုတဲ့ integer လေးရှိတယ်အဲ့ဒီ integer ကိုမှ input တောင်းလိုက်မယ် input တောင်းပြီးတော့ num plus plus ဆိုပြီးရေးလိုက်မယ် num plus plus ဆိုတဲ့သဘောတရားဘာနဲ့တူလဲဆိုတော့ကြတော့ num equals to num plus 1ဒါဆိုရင် num ထဲမှာ user က6ဆိုပြီး input သွင်းလိုက်တယ်ဆိုပါစို့အဲ့ဒီ6နဲ့1နဲ့ပေါင်းမယ်ပေါင်းလိုက်ရင်7ထွက်သွားအဲ့7ဆိုတဲ့တန်ဖိုးကို num ထဲပြန်ထည့်ဒါဆိုရင် num ရဲ့တန်ဖိုးကို1တိုးတဲ့သဘောဒါဆိုရင် num မှာ तू က user က6လို့ input သွင်းလိုက်တယ်ဆိုရင် num ထဲမှာ7ဖြစ်သွားမယ်ဘာလဲဆိုတော့1တိုးပြီးတော့သူ့ကိုထည့်လိုက်တာဒါဆိုရင်ဒီတစ်ချောင်းလေးကို short ချပြီးတော့ဒီတစ်ချောင်းလုံးကို short ချပြီးတော့ num plus plus ဆိုပြီးတော့ရေးထားတာအဲ့ဒီဟာကိုဘာလို့ခေါ်လဲဆိုတော့ increment မှာ type နှစ်ခုရှိတယ် increment ပေါ့နော်ဒါဆိုရင် type နှစ်ခုမသွားခင်မှာ increment လို့ခေါ်ပါ decrement ဆိုရင် num minus ကဲဆိုပါစို့ num plus plus ဆိုပြီးတော့ count num ကို output ထုတ်ပြမယ်ပြီးကြရင် num minus ဆိုပြီးတော့ကြာတော့မှ num ကို output ထုတ်ပြမယ်နော်အဲ့လိုထုတ်ပြမယ်ဆိုတော့ကြာကဲကြည့်မယ်ဒါဆိုရင်ပထမဆုံး6ကို input သွင်းမယ်နော်6ဆိုရင် input သွင်းလိုက်ရင်နောက်တစ်ခါ output ထုတ်ရင်ဘာထွက်မှာလဲဆိုတော့ကြာတော့7ဆိုပြီးထွက်လာနိုင်မယ်ဘာလို့ဆိုတော့1တိုးပြီးသားမလို့ပြီးကြရင်သူ့ကို1ပြန်နှုတ်မှာဖြစ်တဲ့အတွက်ကြောင့်လောလောဆယ်အတွက် num ထဲမှာ7ရှိတယ်အဲ့ဒီ7ကို1ပြန်နှုတ်မှာဖြစ်တဲ့အတွက်ကြောင့်မလို့6ပြန်ဖြစ်သွားပြီးတော့ကြာတော့မှ6ကို output ထုတ်လိုက်မယ်ဒါဆိုရင် output ထွက်မှာပုံစံက7ပြီးကြရင်6 96ဆိုပြီးတော့ output ထွက်လိမ့်မယ်ဘာလို့96ထွက်မှာလဲဆိုတော့ကြာတော့တစ်ချောင်းမစင်ထားလို့ကဲဆိုပါစို့ endl ဆိုပြီးတစ်ချောင်းဆင်းလိုက်မယ်ဆိုပါစို့ဒါဆိုရင်ဒါလေးကို output ထုတ်မယ်ဆိုတော့ကြာကဲ5 okay 6ဆိုပြီးလုပ်မယ်ဆိုရင်7နဲ့6နဲ့ output ထွက်သွားတယ်
ဆိုရင်ဒါက increment နဲ့ decrement increment နဲ့ decrement လုပ်တဲ့အချိန်ကျရင် postfix နဲ့ prefix ဆိုပြီးတော့နှစ်မျိုးရှိတယ်ဒါက postfix ဆိုတာကြတော့ variable ရဲ့နောက်မှာ plus သုံးတာကို postfix လို့သုံးတယ် prefix ဆိုတာကြတော့ variable ရဲ့အရှေ့မှာ plus သုံးတာကို prefix လို့သုံးတယ်ဆိုရင် case ဆိုပါဆို postfix နဲ့ prefix မပြောခင်မှာဒီ program တွေမှာကြည့်၄ချောင်းကြီးတောင်ရေးရတယ်ဒီ၄ချောင်းမှာ၄ချောင်းမရေးချင်နှစ်ချောင်းနဲ့ရေးလို့မရဘူးလားအဲ့လိုရေးမယ်ဆိုရင်ရေးလို့ရတာပေါ့နှစ်ချောင်းနဲ့ရေးမယ်ဆိုရင် cout ဆိုပြီးတော့ကျွန်တော်မှာ num plus ဆိုပြီး output ထုတ်မယ်ပြီးကျရင် endl အဲ့ဒါပြီးရင် cout num minus လို့ထုတ်မယ်ပြီးကျရင် endl ဒါဆိုရင်ဒါလေးကို output ထုတ်လိုက်မယ်ဆိုရင်ကျွန်တော်ခုနကပြောသလိုမျိုး9နဲ့6နဲ့ထွက်မယ်လို့ညွှန်လင်းပါတယ် return 0 sorry return 0ဒါဆိုရင်ဒါလေးကို run လိုက်မယ်ဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်းပုံမယ်လို့ညွှန်လင်းပါတယ်6လုံးလင်းလိုက်ရင်7နဲ့6နဲ့ပုံမယ်လို့ညွှန်လင်းပါတယ်6နဲ့7နဲ့ပေါ်သွားတယ်ဘာလို့လဲဆိုတော့ဒါအခုကျွန်တော်တို့သုံးနေတာက postfix ဆိုတဲ့သဘောတရားက semicolon ဒီ statement တစ်ခုလုံးပြီးသွားမှသူ့ရဲ့တန်ဖိုးကိုတစ်တိုးပေးမှာနော်ဒါဆိုရင်ဒီ semicolon တစ်ခုလုံးပြီးသွားပြီဆိုတော့ဒီ statement တစ်ခုလုံးဆိုတော့အရင်ဆုံး output ထုတ်ပြမယ်ဒါဆိုရင် cout နော်အရင်တော့1မတိုးသေးဘူးနော်ဒါဆိုရင် num ရဲ့တန်ဖိုးဥပမာ6လို့သွင်းလိုက်တယ်ဆိုပါဆိုဒါဆိုရင်1မတိုးသေးဘူးဒါဆိုရင် output ထုတ်မယ် num ကို output ထုတ်မယ် output ထုတ်ပြီးရင်တစ်ချောင်းဆင်းမယ်တစ်ချောင်းဆင်းပြီးတော့ semicolon တစ်ချောင်းလုံးပြီးသွားပြီဆိုတော့ကြတော့မှ num ကို1တိုးမယ် num ကို1တိုးမှဖြစ်တဲ့တော့ကြောင့်မလို့6ကို1တိုးလိုက်တော့7ဖြစ်သွားတယ်ဒါဆိုရင်ခုနက num ရဲ့တန်ဖိုးက6ဆိုတဲ့အတွက်ကြောင့်မလို့6ဆိုပြီး output ထွက်မယ်ပြီးကြရင်7ဆိုပြီးတော့1တိုးပြီးမယ်1တိုးပြီးသွားရင်7ဆိုပြီး output ထုတ်ပြီးတော့ကြတော့မှ num ကို1လျှော့ပြီးတော့ num ရဲ့တန်ဖိုးက6ဖြစ်သွားတယ်ဒါဆိုရင်အဲ့လိုမလို့ခြင်းဘူးတစ်တိုးပြီးသားတန်ဖိုးက output ထုတ်ခြင်းတယ်ဆိုရင် plus num ဆိုပြီးတော့ output ထုတ်လို့ရတယ်တဲ့ plus num ဆိုပြီးတော့ output ထုတ်ပြီးတော့ကြတော့မှ minus num လို့ output ထုတ်ရင်ကြတော့ तू ကအရင်ဆုံးတစ်တိုးမယ်တစ်တိုးပြီးတော့မှပဲ तू ကကျန်တဲ့အလုပ်ကိုဆက်လုပ်ဒါဆိုရင် statement တစ်ချောင်းလုံးပြီးတော့မှတစ်တိုးခြင်းတယ်ဆိုရင် postfix ကိုသုံးမယ်အရင်ဆုံးတစ်တိုးခြင်းတယ်ပြီးတော့မှ output ထုတ်ခြင်းတယ်ဆိုရင်ကြတော့ plus ကိုအရင်ရေးပြီးတော့ကြတော့မှ variable ကိုနောက်မှရေးပြရတယ်ကဲဒါဆိုရင်ဒါလေးကိုစမ်းကြည့်မယ်စမ်းမယ်ဆိုတော့ကြတော့6လို့ input သွင်းလိုက်တယ်6လို့ input သွင်းလိုက်ပြီဆိုရင်7 6ကျွန်တော်ခုနကပြောတဲ့အတိုင်းပဲအရင်ဆုံးတစ်တိုးမယ်ဆိုရင်6ရဲ့ num ရဲ့တန်ဖိုးကိုတစ်တိုးလိုက်တော့6ကနေ7ဖြစ်သွားပြီ7ကို output ထုတ်အောက်တစ်ချောင်းဆင်း num ကိုတစ်လျှော့လိုက်တော့6ကို output ထုတ်ပြီးရင်တစ်ချောင်းဆင်းဒါဆိုရင်ဒါက postfix နဲ့ prefix ရဲ့သဘောတရားလေး postfix နဲ့ prefix ရဲ့သဘောတရားလေးတွေ arithmetic operator ရဲ့သဘောတရားလေးတွေကိုနားလည်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုမှာဆိုရင်conversion လို့ပေါ့ conversion ဆိုတာကျတော့ဒီ integer ကနေ float ကိုဘယ်လိုပြောင်းမလဲ float ကနေ integer ကိုဘယ်လိုပြောင်းမလဲအဲ့လိုမျိုးပြောင်းလဲတာလေး static conversion dynamic conversion automatic conversion dynamic conversion အဲ့ဒီ conversion တွေအကြောင်းကိုပြောရမှာဖြစ်တဲ့အတွက်ကြောင့်လို့ဆက်လက်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် syllabus နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်